ဒီနေ့ကြောင်ညာလေးကတော့ ABC Mall ပေါ့နော် online shopping ကြောင်ညာလေးကိုကျွန်တော်တို့ရိုက်ပေးဖြစ်တာပါခင်ဗျာဟုတ်ပါဘူးဟုတ်ပါဘူးအဲ့ဒါအရေးကြီးတယ်ဟုတ်ပြီဟုတ်ပါတယ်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 အဲ့ဒါအရေးကြီးတယ်ဟုတ်ပြီဟ
ကိုယ့်ရဲ့ဈေးဆိုင်ကိုအွန်လိုင်းပေါ်မှာပလက်ဖောင်းတစ်ခုပေါ်မှာဈေးဆိုင်တစ်ခုရောင်းလို့ရမယ်ဈေးဝယ်လို့ရတယ်ဒီပလက်ဖောင်းပေါ်ကနေပဲမြန်မာနိုင်ငံမြန်မာနိုင်ငံလုံးမှာရှိတဲ့ဆိုင်တွေအကုန်လုံးကိုဘယ်လိုရမယ်ပလက်ဖောင်းတွေပါခင်ဗျာဟုတ်ကိုယ်ကိုယ်တိုင်ဆိုလို့ရှိရင်ဒါပြင်သွားပြီးတော့ဈေးဝယ်ပေါ်ကြရင်ခဲရနေလေဆိုတော့ဒီလိုပဲအွန်လိုင်းကနေကိုစိတ
အများကြီးလဲကျွန်တော်အချိန်ကုန်တက်တာတယ်အများကြီးလဲအဆင်ပြေတယ်လို့မြင်ပါတယ်ခင်ဗျာအာဆိုတော့ဒါဟိုအများပြည်သူအတွက်အရန်လဲအကျိုးရှိတယ်နောက်တစ်ခုကဟိုအဓိကတော့ကတ်စတမာတွေအတွက်ကောနောက်ပြီးတော့ကျွန်တော်ရောင်းနဲ့ကျွန်တော်တို့ရဲ့ဒီဟိုစိုင်းသမားတွေအတွက်ကောပေါ့နော်ဒီ ABC မောကအများကြီးထောက်ကူပြုနိုင်မယ်လို့ကျွန်တော်ပြောနေပါတယ်ပုံမှန်အဖြစ်တော့ fashion နဲ့ပတ်သက်တဲ့ဟာတွေဝယ်သုံးဖြစ်တယ်ပေါ့เนาะဆိုတော့အဆင်ပြေပါတယ်အဲဒီ online shopping လောက်ရတာကြိုက်လဲကြိုက်လဲနောက်ပြီးတော့ဟိုပို့ပြီးတော့အပြင်မှာဝယ်တဲ့အဲပုံစံနဲ့မတူဟိုကိုယ့်စီကိုရောက်လာမဲ့ပစ္စည်းတစ်ခုကိုအဲရင်ခုန်သွားတဲ့အဲ့လိုမျိုးစောင့်မျှော်ရတဲ့ဟာလေးရတော့ feeling လေးရတမျိုးပေါ့เนาะဆိုတော့ဟိုအကုန်လုံးအဆင်ပြေပါတယ်ကျွန်တော်အနေနဲ့လေဟုတ်